ခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်မှာရိုဟင်ဂျာမူဆလင်တွေအပေါ်ဒေသခံတွေရဲ့မုန်းတီးမှုတွေဟာလွန်စွာပြင်းထန်နဲ့ရှိုင်းနေတဲ့တန်ဆူကြိုကာယန်ထားတဲ့သူ့အခေါ် prison camp အကျဉ်းစခန်းတွေမှာအပြင်းနဲ့အဆက်အသွယ်မလုပ်ဖဲနဲ့နေနေကြတာဟာဒုတိယကမ္ဘာစစ်ကပိုလန်နိုင်ငံမှာဂျူးတွေကိုပိတ်လောင်ထားတဲ့ ghetto အကျဉ်းစခန်းတွေနဲ့တူတယ်လို့ American အထက်လွှတ်တော်အမတ်တဦးကပြောကြားလိုက်ပါတယ်။ဒိတ်ဒါဘန်ဟာမကြသေးခင်နှုန်းကဘင်္ဂလားဒေ့ရှ်နဲ့မြန်မာနိုင်ငံတွေကိုတွားရောက်ခဲ့ပြီးတော့ VOA နဲ့ပြုလုပ်တဲ့တွေ့ဆုံမေးမြန်းခန်းတွေမှာဒီလိုပြောကြားသွားတာပါ။ဒီအကြောင်းကိုဦးကျော်စန္ဒကတင်ပြပေးပါလိမ့်မယ်။သူကရခိုင်ပြည်မြောက်ပိုင်းကိုရောက်တော့ဒေသခံတွေနဲ့တွေ့ခဲ့ရတယ်။ဒီဒေသခံတွေဟာသူ့ခေါ်ဒီရိုဟင်ဂျာမွတ်စလင်တွေအပေါ်မှာဘလောက်ခါခါသီးသီးမုန်းတီးနေရတယ်ဆိုတာကိုစိုက်ပြီးတော့ဘလို့ပြောပါတယ်။ The other part of this was to spend time in Myanmar.to speak to the people who live there in this Rakhine. ဒီမနက်ငါဘက်ကိုလည်းရောက်ခဲ့ပါတယ်ဒီပြဿနာတွေဖြစ်ပွားခဲ့တဲ့ရခိုင်ဒေသကလူတွေနဲ့စကားပြောခွင့်ရခဲ့ပါတယ်ဒီလူတွေရဲ့ရိုဟင်ဂျာတွေအပေါ်မှာမုန်းတီးမှုဘလောက်ထိနှဆိုင်နေလဲဆိုတာကိုလည်းသိခဲ့ရပါတယ်ဒီအခြေအနေတွေဟာ21ရာစုမှာရှိနေသေးတယ်ဆိုတာမယုံကြည်နိုင်စရာပါပဲစကားပြောနေတာကိုရခိုင်ပြည်တော်ရိုဟင်ဂျာဆိုတဲ့စကားကိုမသုံးပါနဲ့ဒီရိုဟင်ဂျာဆိုတာတကယ်မရှိဘူးဆိုပြီးတော့ရိုဟင်ဂျာရှိတယ်ဆိုတာကိုညှင်းဆန်ကြပါတယ်ဆက်လက်ပြီးတော့မုန်းတီးမှုကဘာကြောင့်တောက်တောင်ပြင်းထန်ရသလဲဆိုတာကိုလည်းသူကသုံးသပ်ဖို့ကြိုးစားပါတယ်ပြီးတော့ဒါကတောင်အာဖရိကအပါတိုက်လို့ခေါ်တဲ့အသားရောင်ခွဲခြားမှုတွေပူဆိုးရတယ်လို့လည်းသူကမှတ်ချက်ချပါတယ် It isn't because they have spent so much time near them အဲ့ဒီမှာနေကြတာတိတ်မကြသေးလို့မဟုတ်ပါဘူးမြန်မာပြည်တွေကလူတွေကသူတို့နဲ့ထိတွေ့မှုမရှိသလောက်ဖြစ်နေခဲ့ကြပါတယ်သူတို့တိစောက်ပေးထားတဲ့ prison camps အကျဉ်းစခန်းတွေအကြောင်းမေးရင်အမျိုးသမီးတစ်ယောက်ကတောင်အာဖရိကကအပါတိုက်လို့ခေါ်တဲ့အသားရောင်ခွဲခြားမှုနဲ့တူတယ်လို့ပြောပါတယ်ဒါပေမဲ့တောင်အာဖရိကမှာတုန်းကလူမဲတွေဟာတီးကြနေထိုင်ခဲ့ကြပါပဲလူမျိုးတွေရှိတဲ့နေရာကိုသွားပြီးတော့အလုပ်လုပ်ကန်ရှိပါတယ်ဒီရိုဟင်ဂျာတွေကတော့တန်ဆူးကျိုးတွေနောက်ွယ်ကစခန်းတွေထဲမှာပဲနေနေရပါတယ်အပြင်ထွက်ခွင့်မရှိပါဘူးဒါဟာဒုတိယကမ္ဘာစစ်တုန်းကဂျူးလူမျိုးတွေကိုပိတ်လောင်ထားခဲ့တဲ့ဝါဆော့ချင်းစခန်းတွေနဲ့ပို့ပြီးတော့တူပါတယ်ဆက်လက်ပြီးဒေါင်ဆန်းစုကြီးရဲ့အခန့်ကဏ္ဍဒေါင်ဆန်းစုကြီးအပေါ်မှာဒီကိစ္စနဲ့ပတ်သက်ပြီးတော့ဖြစ်တင်ဝေဖန်နေကြတာတွေလည်းသူကဆက်လက်ပြီးတော့ပြောသွားပါတယ် you know Aung San Suu Kyi a person whom I've gladly voted for by resolution to congratulate for her courage Aung San Suu Kyi so da tu ye ye zwan tat ti ko chi chu me song pya che ko chan lo ko dai wan myaw wan ta me pe ka de pauk ko phit par de အခုကိစ္စမှာတော့သူဟာအပြောင်းလဲလှုပ်ချင်စိတ်မရှိတာပဲလားလုံနိုင်တဲ့အင်အားမရှိတာပဲလားဒါတွေကိုကျူးလွန်နေတာကစစ်တပ်ပါသူကကဘာကဝေဖန်အပြစ်တင်နေကြတာဟာဆရာနာရှင်စနစ်ကို15နှစ်လုံးလုံးစွန့်စားအာခံလာသူတယောက်နေနဲ့ဒီရိုညာကိစ္စကိုပို့ပြီးတော့အလေးနဲ့မပြောရကောင်းလားဆိုတာဒေါသဖြစ်မှုန်ထူပြီးတော့လုံနေကြတာလို့ထင်ပါတယ်ဒီချင်းနေစိုးကိုသူကပြောင်းလဲပြုပြင်နိုင်မလားမဖြစ်နိုင်ပါဘူးသူ့မှာအာဏာမရှိပါဘူးဒါပေမဲ့သူ့အနေနဲ့ပို့ပြောတင်ပါတယ်ပို့လှုပ်တင်ပါတယ်ဒါကသိရှင်းပါလေသူ့ကိုထောက်ခံသူတွေကတော့စစ်တပ်ကိုမထိန်ချုပ်နိုင်ဗီဒီတိုင်အောင်ဒေါင်ဆန်းစုကြီးဟာဒီမိုကရေစီမျိုးစစ်ဆက်လက်စစ်မှန်နိုင်အောင်ထိန်းသိမ်းနေရတယ်လို့ဆိုကြောင်းစနေတာကဆက်ပြီးပြောပါတယ်ဒီချင်းတွေအားလုံးအတွက်အဓိကတောင်းဆိုရဲ့စစ်တပ်ကို PRP တံခတ်ဖို့လိုအပ်တယ်ဆိုတာကိုလည်းသူမမိမသုံးနိုင်ကြတယ်လို့ဆိုပါတယ် If these military leaders are guilty of crimes against humanity which have been documented they should be held accountable တောင်ဝင်းရှိတဲ့စစ်ဘက်ခေါင်းဆောင်တွေအပေါ်မှာဖိအားတွေပေးဖို့လိုအပ်တယ်လို့ကျွန်တော်တကယ်ပဲယုံကြည်ပါတယ်။ဒီလိုနည်းနဲ့သာသူတို့ရဲ့လောက်ရက်တွေအတွက်သူတို့မှာတောင်ဝင်းရှိတယ်ဆိုတာကိုပြသနိုင်မှာဖြစ်ပါတယ်။ American ထဲလို့တော့ Matt Dubin ဟာပူဟမ်မင်းကြီးသွားရောက်ခဲ့စဉ်တုန်းကရိုဟင်ဂျာဆိုတဲ့အသုံးနှုံးမဆုံးမနဲ့ဆောင်ကျဉ်သွားခဲ့တာကိုလည်းပဲမှားတယ်လို့ဘီယူဆကြောင်ပူဟမ်မင်းကြီးဟာအင်ဒန်လိမ့်မာပန်းနတ်စွာကင်တွယ်သွားခြင်းသာဖြစ်ကြောင်းသူအနေနဲ့ပူဟမ်မင်းကြီးကိုလွန်စွာလေးစားကြောင်းလည်းပြောသွားပါတယ်ခင်ဗျာ။